မြန်မာပလက်ဖောင်းပြည်သက်ကြီးအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်းပြည်သက်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာကကိုရိုနာကာကွယ်တဲ့အနေနဲ့တရားရဂိုင်းနှုန်းပိုးတက်နိုင်တဲ့ဆက်တွေလမ်းမပေါ်ထားရှိပေးထားတဲ့နိုင်ငံတွေအကြောင်းကိုတင်ဆက်ပေးပါမယ်ကိုရိုနာဗိုင်းရပ်စ်ခုခံကာကွယ်မှုကိုကမ္ဘာတစ်ပေါင်းလုံးနိုင်ငံတွေအားလုံးကကြိုးပမ်းနေကြပါတယ်ဆေးဘက်ဆရာကျန်းမာ
ဒီလိုအသေးစားပိုးသက်ဆေးပြန်းကရိယာတွေအကြောင်းကိုဖော်ပြပေးခြင်းပါတယ်။တရက်ကိုလူတစ်ထောင်နီးပါးပိုးသက်ဆေးပြန်းယုံနေ။ဗီယက်နမ်ကကိုရိုနာဗိုင်းရပ်စ်ခုခံကာကွယ်မှုကိုကာကွယ်ရေးအတွက်ဆိုပြီးတော့ပိုးသက်ဆေးပြန်းယုံအသေးစားလေးတွေကိုဖန်တီးတည်ထွင်လိုက်ပါတယ်။လူတို့ကျန်းမာရေးအတွက်အလင်းမြတ်မဲ့ဖန်တီးလိုက်တဲ့စက်ကဒုက္ခနာကိုနဲ့အဝတ်အစားတွေပေါ်မှာတွေ့ခဲ့နေတဲ့
နီပါနေထိုင်တဲ့အင်ဒိုနီးရှားမြို့တော်ဂျကာတာမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရမှုလျှော့ချဖို့နဲ့ကူးစက်မှုတွေကာကွယ်ဖို့အတွက်လက်ဆေးတဲ့နေရာတွေပိုသက်ဆေးဖြန့်တဲ့အခန်းငယ်တွေကိုမြို့တော်လမ်းမပေါ်တွေမှာထားရှိပြင်ဆင်ပေးထားပါတယ်။ကမ္ဘာစစ်တုံးတက်လူ၏အများဆုံးအင်ဒိုနီးရှားမှာဗိုင်းရပ်စ်ပိုကူးစက်ခံရသူအရေအတွက်ကအာဆီယံတိုင်းပြည်တွေမှာတော့အများဆုံးစီးရင်ဝင်ပါတယ်။ဂျကာတာအစိုးရကနှစ်ပတ်ကြာအရေးပေါ်အခြေအနေနဲ့ဒီလိုဆိုရင်ရတဲ့ဗိုင်းရပ်စ်ပိုကူးစက်ဖြစ်ပွားနေတဲ့အင်ဒိုနီးရှားမှာမြို့တော်တစ်လွှာအများပြည်သူသုံးတဲ့နေရာတွေမှာလက်ဆေးတဲ့နေရာနဲ့ပိုတန့်စင်ပေးနိုင်တဲ့ရုံတစ်ထောင်နီးပါးကိုတက်ဆင်ပေးထားပါတယ်။လမ်းပင်းနဲ့လမ်းမပေါ်တွေမှာထားရှိပေးထားတဲ့ပိုတက်ရုံတွေမှာဝင်ရောက်ပြီးတော့ခန္ဓာကိုယ်နေရာအနှံ့အပြားကိုကိုယ်တိုင်းပဲဆေးဖြန့်တတ်စေမယ်ဆိုရင်ခန္ဓာကိုယ်ပေါ်ကယောဂပိုတွေကုသယောဂနဲ့ပိုမွားတွေကိုသိစေကယောဂပိုကုသခရမ်းမှုကိုကာကွယ်ရလဲရောက်မှာပါပလတ်စတစ်လိုက်ကခန်းစီနဲ့ကာယံပေးထားတဲ့အဲ့ဒီရုံလေးထဲမှာအလိုလျောက်ပိုတက်ဆေးဖြန့်တဲ့ဆက်ရှိပြီးတော့လူရဲ့ခန္ဓာကိုယ်ပေါ်ကအဝတ်အစားနဲ့ခန္ဓာကိုယ်တစ်ခုလုံးကိုပိုတက်ဆေးဖြန့်ပြီးတော့ပိုးတွေတက်ပြီးမှဖြစ်ပါတယ်တူရကီကနိပညာမြင်မာတဲ့ပိုတက်ဆေးဖြန့်ဆက်တွေတူရကီသုတေသနနဲ့ဖွံ့ဖြိုးမှုလုပ်ငန်းကဖန်တီးလိုက်တဲ့ပိုတက်ဆေးဖြန့်ဆက်ဟာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရမှုကိုခုခံကောက်ွယ်ပေးနိုင်မှုပဲဖြစ်ပါတယ်။ရေပန်းစနစ်နဲ့ဆေးဖြန့်ပိုတက်ပေးနိုင်တဲ့စနစ်ဖြစ်ကပိုတက်ဆေး100လီတာကိုလူအယောက်900နီးပါးပိုတက်ပေးနိုင်တယ်လို့သိရပါတယ်။အက်ဂရိတ်လို့အမည်ပေးထားကဗက်တီးရီးယားနဲ့ခန္ဓာကိုယ်အလွယ်တကူဝင်ရောက်ကူးစက်နိုင်မဲ့ပိုးတွေကိုတက်ပေးနိုင်တဲ့စနစ်နဲ့ဖန်တီးထားတာပါလို့ဆိုပါတယ်။ကိုရိုနာကူးစက်ရောဂါဖြစ်ပွားနေတဲ့တူရကီမှာအများပြည်သူလူထုအသုံးပြုဖို့ဆိုပြီးတော့လူထုတတ်တဲ့လမ်းမပေါ်တွေနဲ့လူအများအသုံးပြုတဲ့အဆောက်အုံနေရာတွေမှာထားရှိနိုင်မှလည်းဖြစ်ပါတယ်။360ဒီဂရီထိလှည့်ပြောင်းဆေးဖြန့်နိုင်မဲ့နည်းပညာ၊လက်ဝယ်ရဖတ်တဲ့စနစ်၊ခရမ်းလုံရောင်ကြည့်နဲ့အလိုလျောက်တန့်စင်နိုင်တဲ့စနစ်၊ကင်မရာ၊ဓာတ်ပုံ၊သားမဲကင်မရာနဲ့ခန္ဓာကိုယ်အပူချိန်ဖတ်ခြင်းတွေကိုပါလုံဆောင်နိုင်တယ်လို့သိရပါတယ်။ထုတ်လုပ်တဲ့ကုမ္ပဏီကတော့ဒီဆက်ရက်တန်မှုကိုဒေါ်လာ1000နဲ့တန်မှုတက်မှတ်ပေးထားပြီးတော့တူရကီပြည်သူနဲ့လူမှုကျန်းမာရေးအထောက်ပံ့အဖြစ်ဖြန့်ဝေပေးသွားမယ်လို့ဆိုပါတယ်။နောက်ထပ်တစ်ခုကလိုင်းကူတစ်ခုတည်းကိုဝင်ရတယ်လို့ပဲဝင်ထွက်ဖြတ်တန်းသွားလာနိုင်တဲ့ပိုတက်ယုံတွေကိုလည်းတူရကီရဲ့လမ်းမတွေပေါ်မှာထားရှိပေးထားပါတယ်။